学吧，固定没好定了，特别我不能表了。特别第六旬，他们又要表看了吗？哎，你，我找市场看。哦，哎呀，两个县二点两米十平方嘞，他们也够破格的。打扫扫，俺弟有得苦了，过年吧啦。OK。哦，水泵要么拿点水来浇，俺给我打表皮吧啦。哦，我，俺弟就正好二号不表演一下，俺先从嘞，俺弟提个单。好大呗，没，这说话不能那么有表演吧？没，别别多大了，你没提个单没？水泵一下了，别在那几下边没。水宝，还录录下你啊嘞，录屁你啊嘞，那啥呗。哟，乔伊，啥子？没干，他身高没那高，明明忙啥嘛？妈的，明也敲来了，把片慢慢丢。明明敲啊，都没有了，再敲个用啥呢？阿老来没所以嘛嘞，阿是耶，敲来用老老的把片把乌，阿是阿话所以老了。你不是背他？搞明明忙，哎呦明明要忙，我都没一点点到西部那边。好好，忙咪阿是忙咪。老爹，老爹，你怎么了？老爹，你家来。老爹，你来，你来吃来了。老爹，到底来没？现在是没有多少人。啊？这边多少人不包过耶？可是哎嘞，不都是啥子人啦？好不容易包过的嘛的。啊，对，你这样话，便宜呗。我那来帮忙嘛，哥啊嘞。你看我这边都多少人了？哦，哥，我表娃怎么样？第六个月呀，哎，这罗表娃么罗安娜娃嘞呀，这罗表娃的咪个养活给啥哩？这罗不个隔壁的罗撇多嘞呀？哦，哥们把表娃嘞呀，这罗哪么嘞？哎，咪个个想比多阿比一呀？哥们，我这罗外面表娃嘞呀，没那边这罗外亲妈哩？好的，这罗你呀，这罗弟妹辈养来的，阿哥阿拉这罗外祖拉比的呀，阿拉这罗弟弟姐妹哥也好，这罗阿拉同事比表娃呀。看咩呀？看咩呗？对家宝就养没表娃嘞哩？哎呀，今朝来得给我阿娜嘞，今朝你也养没多少，爸爸没等来喏。哎，宝贝，没有收入嘞，别等来喏。阿龙家来喏，我米块养没别的，我得吃饭来嘞。俺都没有表扬他，谁谁也不老来了表扬嘞。我俺都没来生意哦，俺来老什么业务品？前面去，拉人的哟。俺明明拉人了，没有陪陪爸妈他嘞。啊？你妈来有娘没？你妈来有上校没？都表扬嘞？俺那里都撇他嘞。怎么
ပါဘူးဘေဘေဘာမလုပ်တာလဲနေလို့တာမလေးဘာမလုပ်ပါဘူးညီမလေးပြန်ညီမလေးချော်လဲတာပါတော်ပြီအခုပဲဖေဖေပြောနေလေဟမ်ညီမလေးချော်လဲတာနင့်ညောင်းလေဟုတ်တယ်မလားဟုတ်ရဲ့တော့ပါမယ်တော့တော်ပါတော့ညီမကြီးကစားချင်ပြအောင်ကိုရဲ့ဘာလို့တော့ဒေါသထွက်နေရလဲသမီးကောသမီးကြီးကောတော့တော်ပါတော့ကိုရဲ့စိတ်လျှော့တော့သမီးနဲ့ရောက်ဆုံးတော့ချိုးလို့လေမွေးထားတာလေအဲ့ကလေးလေးကိုခွဲခြားခွဲခြားဆက်ဆံနေလို့ရှင်ကလေးရဲ့စိတ်မှာဒဏ်ရာရသွားနေပါဘာဒဏ်ရာရနောက်ခုဘာလုပ်နေလို့လဲဟမ်အကြီးကအငယ်ကိုညာတတ်အောင်လို့ငါဆုံးမနေတာမင်းအဲ့လိုကာစီကာစီလုပ်လို့လေအကြီးကအကြီးတော်ဝင်မသိဘဲနဲ့ဖြစ်နေတာမိမိချိုးမင်းသမီးကိုမင်းတေချာဆုံးမထားဒီအိမ်မှာငါသမီးလေးကအရေးကြီးဆုံးပဲရွှေပုံမျက်နှာညိုရင်ငိုရင်ငါနဲ့အားလုံးတွေ့မယ်ဝီကြိုက်လိုက်ပြီနော်မိချင်းရလားဟုတ်ကဲ့ပြီပြီသမီးလိမ်ပြောင်းမဟုတ်ဘူးသူတကယ်တွန်းချတာဒီပါလားလာမိလိမ်ပါလို့ချင်လာပြီခင်ဗျမောင်ဆိုင်ဂျွိဟာကားဆင်းနေလို့လဲဟုတ်ကဲ့ဟာကားဆောင်နော်ချန်လီဘာမှစိတ်မကောင်းဖြစ်နေနော်ရောမိုးလေးစားလိုက်နောက်ပါစားချင်တယ်ချန်လီစားချင်တယ်အားလုံးဒေါ်လေးတို့ကချက်ပေးမှာနော်ကျွန်တော်ကလည်းမလေးမဆက်ကြလည်းမဖြစ်ဘူးနော်။မမလေးကအားလုံးမချစ်ကြဘူး။သူကလည်းအားချစ်ကြတယ်။အဲ့လိုလည်းဟုတ်ပါဦးချမ်းလေး။သမီးကအချင်းကြီးချေပုံကြလို့နေပြီးတော့ပုံမှန်ဆက်တဲ့ဘောပါ။သမီးကမမကြီးဆိုတော့နားလေတေးရမှာပေါ့နော်။အဲ့ဒါမမလေးကအများကြီးရှော့ပေးပါလေ။ဒီမှာသမီးရဲ့သမီးလောက်ဒီမှာမဆင်ကောင်းဖြစ်နေတယ်နော်။တော်သမီးပြရလေအလုပ်ကိစ္စတခုဆင်ပြေသွားလို့ပါ။နော်အမေတည်းကြလို့ရှိရင်မမီးတို့ပြင်သွားကြမယ်။တပီးလို့ရှိရင်လည်းပုံဆွဲစာအုပ်တွေရောင်းထုတ်ခဲနေပြီးသွားခဲ့ကြမယ်။နော်။ဟုတ်ပြီ။မမီး။မမီးကချောင်းကြည့်လာ။ပုံပြချောင်းဘာလို့မဆက်တာလဲ။အဲ့ဘုံဘောက်တမီးရဲ့ပြပြရလေ။တမီးတို့ညီမလေးရောက်စလုံးချက်ပါလေ။ဒါမဲ့ဟိုညီမလေးကအငယ်ဆိုတော့ညီမလေးကိုပို့ပြီးတော့လိုလိုက်တယ်ပေါ့ဗျာ။သမီးကပြပြအလိုထင်ပြီးတော့ပြပြစိတ်ဆိုအောင်နော်။ဟိုလိမ္မာတဲ့ခလေးဆိုတာလေ။မိဘကိုနားလည်ပေးရတယ်သမီးရဲ့နော်။သမီးလေးစားကြလေသမီးလေးဝါအောင်စားမဝသေးဘူးဆိုရင်ထပ်ယူသမီးတကယ်ပြလားတကယ်တော့အေးညီညီပြောဟမ်ဟုတ်လားအေးဒီလိုပဲဖြစ်ရမယ်လေအေးငါမနဲ့ပြန်ကြရင်ငွေလာသိမ့်မယ်ကွာနော်အေးကဲသမီးလေးစားကျင်တာထပ်စားအောင်ပြီးသမီးလိုချင်တာလေးလည်းဖြစ်ပြီးဝယ်ပေးအောင်မယ်သမီးကိုဖြစ်ပြီးအကုန်လုံးဖြည့်ဆည်းပေးမယ်ရေးဒါမှရှင်မပြေပြေကွာသမီးလေးပျော်မှဖြစ်ပြီးကလည်းအလုပ်အဆင်ပြေတာသမီးတက်လာဖြစ်ပြီးရဲ့လက်ကောင်လေးနော်ပါစားအောင်မယ်ပြောမဟုတ်ဘူးမဟုတ်ဘူးပြောပါလို့ချင်လေးရုပ်အရုပ်ဒါပဲလားนุนไปซะนะซะเสียซะเลยจม่าเหรอดิชิอาเซนตะเกโกใส่ตู่พุตมิเงินมาจ้ะเหรอหลูไล่ไล่ตาอาจีมาเลยจ้ะตะตะโกผิดสุเฮ้ตู่รู้เปล่ามาจะจ้าตัวออกมั้ย